ချားချေဆိုတော့အဲ့လိုပြောလို့မရဘူးလေချားချေပြောရင်တူကကျွန်တော်ပြန်ပြောမှာလေအဲ့လိုဆိုတော့ဒီသားမောင်နဲ့ပြောရတယ်အော်ရတယ်အခုမှတ်ပြီလားဟမ်အခုပါဇက်တော့မဟားနိုင်တော့မလားဟမ်ပွဲရရတယ်နည်းနည်းပွဲစက်တွေများဟောတာဗောတော့များဟောခါကျတော့ဟာဒီမှာလေပွဲဖြစ်ပြန်ပြီလားမသိဘူးဆိုပြီးတော့ဝင်ကြည့်ကြတာတရက်ကို1 million 1 million တက်ဟိုက4 million ကျော်ရောက်ဖြစ်သွားဗောနော်ပြပြပြပါဦးရှင်။ဟောအဲ့ဒါအမှန်တကယ်တော့အပျော်လေးနဲ့အနေနဲ့ရိုက်ထားတာပါ။အပျော်လေးနဲ့ဆိုတော့ကအဲပိုပိုကသူတွားအန်ဆုံးပေါက်တာကဟိုပါဘောနော်။ဟိုတဲ့တဲ့မပေါက်ဘဲနဲ့စောင်းပြီးပေါက်တဲ့ခါကျတော့ခွဲထုတ်လိုက်ရပါဘောနော်။ခွဲထုတ်တဲ့ခါကျတော့သူ၃ချက်ချိုးလိုက်။ချိုးလိုက်တဲ့ခါကျတော့နောက်လေကျတော့ရောင်ကိုင်းနေတာ။အဲ့ဒါနဲ့ကျွန်တော်ကသူ့နောက်ချင်တာ။အပျော်လေးပါ။နောက်ချင်ဆိုတော့ဟောဆိုအဲ့အဲ့မှာကြည့်တင်းတာပါကျွန်တော်ဝတ်တဲ့ဝတ်တော်မှာအိန္ဒိယဝတ်စားပစိုးလေးနဲ့ဟိုစပန်နာလက်ပြက်လေးလေးပေါ့နော်။ဒီသားမောင်နဲ့ပြောရတယ်အော်ရတယ်အခုမှတ်ပြီလားဟမ်အခုပါဇက်တော့မဟားနိုင်တော့မလားဟမ်ဟိုကကြောက်တိရမှာလူကနေမယ်ပညာမနေကျွန်တော်နေကလည်းပဲတခါကျအချင်းချင်းစနောက်နေပေါ့နော်တော်တော်ခလေးဆိုတဲ့ခါကျတော့လေကျွန်တော်လည်းအဲ့လိုသူ့ခလေးကိုဆက်စနေခါကျတော့အဲ့လိုမျိုးစနောက်နေအဲ့လိုမျိုးရိုက်လိုက်တာရိုက်ပြီးတော့ကိုယ့်ကိုကြည့်တော့ရီရတယ်ရီရတယ်အဲ့ဒါနဲ့မထူးလို့အဲ့လိုဆိုရင်အပျော်လေးပဲလေးဆိုပြီးတော့တင်လိုက်တာပေါ့နော်ဒါမဲ့တိုက်ဆိုင်တာပေါ့တိုက်ဆိုင်တော့ပြောဖြစ်ချင်တော့ကျွန်တော်လည်းကွမဲ့ရေးတဲ့ကျွန်တော်ရေးတဲ့ပို့စီတဲ့စာတွေရတယ်နောက်ပြီးရေးတာဆိုရင်တမျိုးလေးဖြစ်နေတော့ပြောအဲ့တလောကပွဲရရတယ်နည်းနည်းပွဲစက်တွေများဟောတာဗောတော့များဟောခါကြဟာဒီမှာလည်းပွဲဖြစ်ပြန်ပြီလားမသိဘူးဆိုပြီးတော့ဝင်ကြည့်ကြတာဝင်ကြည့်ပြီးတော့ချွေးကြတယ်ဟာတာဗောနော်ဟာဘောဗောနော်အပွဲထင်းတို့ဝင်ကြည့်တော့အဲ့လိုမျိုးတွေပေါ့တော်လေးတဲ့အဲ့ဥစ္စာဟုတ်တယ်အဲ့ပို့စက်ကသူကပထမတရက်မှာနေတော့သူက1 million ကျော်သွားတယ်နောက်ဟိုက view ကတရက်ကို1 million 1 million တက်ဟိုက4 million ကျော်ရောက်ဖြစ်သွားဗောနော်ပြန်တော့နောက်တယ်ဗောနော်ငါတို့ကဗာညာဖြစ်တယ်ဆိုပြီးတော့လို့ဆိုပြီးတော့ပြောကြတာဗောနော်အမှန်ကတော့အပျော်လေးပါဟိုကျွန်တော်နှစ်ယောက်ရဲ့အိမ်မာနေနေစနောက်နေတဲ့အပျော်လေးကိုအာကျွန်တော်ရဲ့ဒီ Facebook ကနေတော့ friend တွေကိုကျွန်တော်ဝေးမျှပေးတာဗောနော်ဝေးမျှပေးတာဟိုပြည်သက်တွေဟိုပျော်ရပါတယ်သူတို့လေဟုတ်မှတ်တာနောက်ဆိုဒီရနာမှတ်ဘာမဟုတ်သွားနှုတ်ထားလို့စကားပြောလို့မရတော့လေအနိုင်ကျင်လားကြောင်ပြီးတော့သူကရေခဲကတ်ထားရေခဲကတ်ထားတဲ့ခါကျတော့ဗဇက်ကသူကဟားလို့တော့မရဘူးအဲ့လိုမျိုးဆိုတော့သူဘလို့မှဗဇက်ကဟားလို့မရတာအဲ့ဒါကိုကျွန်တော်ကအခွင့်ကောင်းယူရကျွန်တော်ပြောရတာနောက်ဆိုရင်ကျွန်တော်ချားချီဆိုကျွန်တော်အဲ့လိုပြောလို့မရဘူးလေချားချီပြောရင်သူကကျွန်တော်ပြန်ပြောမှာလေအဲ့လိုဆိုတော့ဟိုကိုယ့်ရဲ့ဒီ Facebook ကျွန်တော်ရဲ့ Facebook ဘောမှာဘောပေါ်မှာဆိုလို့ရှိရင်ကျွန်တော်က positive စံတော့ပေါ့နော်အပေါင်းလက္ခဏာဆောင်တော့အကောင်းဘက်ကိုဥတီတော့ကျွန်တော် post ရဲ့တင်ပြတယ်ပေါ့နော်ငါတို့ဘုကိုတင်တာမရှိတော့ရှားပေါ့နော်အဲ့လိုမျိုးဆိုတော့အခုတည်းဒါပေးသက်တွေကိုပြောအောင်ပါအဓိကတော့ဟုတ်ချစ်လို့အဓိကတော့လေသူသူနဲ့ကိုယ်နဲ့အခုဆိုဒါဘဝတစ်ခုထူထောင်လိုက်ပြီလေထူထောင်လိုက်ပြီဆိုတဲ့ခါကျတော့အရင်နေ့ကလည်းအဲ့လိုပါပဲကျွန်တော်ကတပီးသားဘဝတော့ရတယ်အဲ့လိုပဲသူစနှောင့်နေတာပေါ့နော်စနှောင့်နေပျော်နေရတာပေါ့သူလည်းပျော်သွားကိုယ်လည်းပျော်သွားပေါ့အခုလိုမျိုးလေးကြွားချမှုလေးတွေရှိပါလေအဓိကတော့ official နဲ့ unofficial ပါပဲတိတ်တော့ဘွာ6ပါဘူးဒါပေမဲ့ official ဖြစ်သွားရဲ့ဆိုတဲ့ခါကြောက်လေဒါကိုယ့်ရဲ့ဇနီးမယားတယောက်ပေါ်မှာကိုဥဆောင်အောင်မဲ့တောင်းဝင်ယူရမဲ့တောင်းဝင်ခံရမဲ့အပိုင်းတွေရှိတယ်သူလိုအပ်တာတွေကိုဟိုတန်တော့ဖြည့်ဆည်းပေးရမဲ့အပိုင်းတွေရှိတယ်နောက်ကိုယ်တိုင်ကလည်းဟိုအနေထိုင်သွားလာအစဆင်ကျင်ရတဲ့အပိုင်းတွေပေါ့နော်နောက်ပြီးတော့ဟိုအခုကတော့2ယောက်ရဲ့2ယောက်စလုံးကတယောက်ပတ်သက်ဆက်ဆက်နေရဆိုတဲ့ခါကြောက်ဟိုသူ့ရဲ့ကောင်းချီးဆိုခြင်းကိုကိုယ့်ရဲ့ကောင်းချီးဆိုခြင်းအပြန်လန် share နေရတာကြတော့အတန်းဆိုတော့အကောင်းဆုံးပေါ့နော်ဟုတ်စူးစမ်းပြီးတော့ထူထောင်နေပါတယ်ဟုတ်ပြောလို့ဆိုရင်ကျွန်တော်တို့ ਨੇ ပတ်သက်ပြီးတော့ဒါသူ့ကိုသူကကြတော့ဟိုရိုးရိုးတမန် live နဲ့မတူတော့ပေါ့နော်ဒါဟို celebrity တယောက်ရဲ့ဇနီးမယားချစ်သူဆိုတဲ့နေထိုင်မှုဆိုတဲ့ခါကြတော့တချို့ဟာတွေကြတော့နည်းနည်းဟိုနေရာထိုင်တာပြောတာဆိုတာလေးတွေပေါ့နော်အဲ့လိုမျိုးတွေဆက်ဆက်အရာသတိထားပြီးတော့ပေါ့နော်အဲ့လိုမျိုးတွေဖြစ်ရမယ်ဆိုတော့ဒါသူ့ကိုကျွန်တော်ကတင်ပြပေးတာပေါ့သူကလည်းသူအသူနေနေသူကပေါ်တော့လာရောညီတွေရှိအောင်ပေါ့ကျွန်တော်နဲ့ရောကျွန်တော်ရဲ့ပဝင်းရှင်အတိုင်းဝိုင်းနဲ့ရောကျွန်တော်အပေါင်းအသင်းနဲ့မိသားစုနဲ့ပေါ့တော့ကိုယ်လည်းညီရှိအောင်လို့သူကလူကြီးဆန်ဆန်လေးနေပြီးတာပေါ့တကယ်တကယ်လည်းတော့အញ្ញံကလေးဆန်တယ်အိမ်မှာဆိုအာညီရောရှိရဆိုတော့သူကရင်ကနေတာအဲ့လိုမျိုးဟုတ်အမြဲတမ်းပဲအဲ့ရထားလို့ရှိရင်သူ့ကိုနမ်းပြီးတော့မှထားတယ်ခါကြရင်ကျွန်တော်မနေ့ဆိုကျွန်တော်အပြင်ထွက်ပြီကျွန်တော်အလုပ်ကိစ္စကြီးအပြင်ထွက်ဆိုသူကအိတ်နေဆိုရှင်ကျွန်တော်ကသူ့နိုးမှာဆိုလို့ဆိုပြီးတော့ကျွန်တော်တိတ်တိတ်လေးဟိုကိုယ်ကိုဒုစရိုက်ချက်လုပ်ပြီးတော့ပြင်ဆင်ပြီးတော့သွားရှင်သူကမကြိုက်ဘူးအဲအဲ့လိုပေါ့ကျွန်တော်သူ့ကိုနမ်းအဲသူ့ကိုနမ်းပြီးတော့မှသွားအဲ့ဆိုသူဂျင်းနေတယ်
အဲ့လိုအလုံးပေါ်အချိန်တိုင်းမှာပဲသွားတော့ဟိုကျွန်တော်လည်းရှိအိမ်မှာသူရှိရရှိကျွန်တော်နှစ်ယောက်လည်းရှိရရှိဆိုဆိုသူကခလေးတယောက်လိုပါပဲဒါပေမဲ့ဟိုကျန်တဲ့အခုဆိုသူကဒီသူကိုပိုင်ဆိုင်လေးပေါ့နော် blessing sister ဒါ beauty center ဆိုင်လေးတော့ဖွင့်လာတဲ့အခါကျတော့သူဆိုင်မှာတော့ဒါသူကဥဆောင်တော့ပေါ့သူလည်းသူ့အမနဲ့ပေါ့နော်နှစ်ယောက်ညီမနှစ်ယောက်ဥဆောင်တဲ့အခါကျတော့သူဆိုင်မှာဝန်ထမ်းညီမလေးတွေရှိတဲ့အခါကျတော့အဲ့အချိန်ကျတော့သူကဒါသူ့အလုပ်ထဲမှာတော့သူလူကြီးလေးတွေပေါ့နော်အဲကျန်တဲ့အချိန်ကကျွန်တော်လည်းပတ်သက်ရှင်ကျွန်တော်လည်းသူ့ပြောတော့ပါလေအမြဲတမ်းဒီလိုပဲနေလို့ဟိုတချို့ကိစ္စတွေတော့ရင်ကျက်တင်တဲ့ကိစ္စမှာရင်ကျက်ရမယ်ဒါပေမဲ့အဲ့လိုပဲသူ့ကျွန်တော်အစိုးရပြုစားဒါကျွန်တော်တို့ကဒါခလေးလေးတယောက်ပါပဲဟုတ်အဲ့တော့အမြဲတမ်းအဲ့လိုပါပဲဟုတ်